Hello တကင်ချင်းအားလုံးပဲမင်္ဂလာပါကျွန်တော်တော့ OK ရပါကျွန်တော်ဒီနေ့ဘာလုပ်မလဲဆိုတော့9လပိုင်း4ရက်နေ့ဟာအမတန်ရဲ့ V4 RB mission ထွက်ရှိတာရှိပါတယ် OK အမတန်ရဲ့ V4 RB mission ကိုဘယ်လိုဖြေမလဲဆိုတော့ကျွန်တော်လည်းအတူတူသွားပြီးကြည့်လိုက်ရအောင် Let's go ပထမအုံလုံးနေနဲ့ကျွန်တော်အာဗီတဲ့ online မှာနော်ဒီအာဗီတဲ့ရောက်ပြီဆိုရင်ကျွန်တော်ဒီအောက်လည်းထပ်သွားလာဒီအောက်မှာ mission ရှိရယ်နော် okay ဒီမှာပေါ်တော့နှစ်ခုကကြတော့ UC နဲ့ AB ဖွင့်ထားရဲ့တကယ်ချင်းနေတွက်ပါပထမတစ်ခုကကြတော့ pick and mode dot image in classic mode ဒါဘာလို့ဆိုလဲဆိုတော့ဒီ mibling ကိုတကယ်ချင်းတော့16ခါကောက်အောင်မှာဖြစ်ပါတယ်ဒီ classic ပွဲမှာ16ခါကောက်လိုက်တာ ਨੇ mission auto complete ဖြစ်မှာပါနောက်တစ်ခုကကြတော့ kill 16 light to damage ဒါတော့ပွဲပြီးရခါကြရင် light ပေးရနေရာရှိပါတယ်အဲ့မှာ light ပေးရတဲ့နေရာမှာတကယ်ချင်းတော့guys တစ်ချက်ကပေးလိုက်ပြီဆိုတာနဲ့မရှင်းအောင်တော့ကွန်မင်းဖြစ်မှာပါနောက်တစ်ခုကကြတော့ V4 and fight only forever 100 minutes fan imagine ဒါတော့ဘာလို့ဆိုလို့လဲဆိုတော့ငွေကြေးတော့နောက်ဆုံးပဲရောက်ခါကြရင်မိနစ်တရား6ခါဆော့အောင်မှာဖြစ်ပါတယ်6ခါဆော့လိုက်ပြီဆိုတာနဲ့မရှင်းအောင်တော့ကွန်မင်းဖြစ်မှာပါနောက်တစ်ခုကကြတော့ KC enemy with blue action warfare in regain in classic mode ဒါတော့ irregular ခန်းမှာ blue action warfare နဲ့ငွေကြေးတော့ဂျန်သူ6ဟောတက်မှာဖြစ်ပါတယ်6ဟောတက်ပြီဆိုတာနဲ့မရှင်းအောင်အော်တိုကွန်မင်းဖြစ်မှာပါ blue action warfare ဆိုတာကျွန်တော်ဘေးမှာပုံဖော်ပေးထားရင်တော့ okayနောက်ထပ်ကြည့်လိုက်ရအောင်။ Seven Travel More Than 7,000 Wish ဒါတော့ဘာလို့ဆိုဒီမောင်းလို့ရအရာဝတ္ထုတစ်ခုခုပေါ့။ဒါကိုမီတာ 9,000 အထက်ကိုပတ်မောင်းရတဲ့မရှင်အော်တိုကွန်မြူဖြစ်မှာပါ။ကိုကိုတငငချင်းကိုတင်ပြီးမောင်းအောင်ပါပေါ့။ Okay ။နောက်တစ်ခုကကျွန်တော် Inglassy Mu Unlimited Player Wish The Pan 3 Wish Team ဒါတော့ဒီ Classic ပွဲထဲမှာတငငချင်းလောကပန်နဲ့ရန်သူ3ယောက်ကိုရိုက်တက်ရမှာဖြစ်ပါတယ်။ကိုကမတက်ပဲကိုတငငချင်းကပန်နဲ့ရိုက်တက်ရင်လည်းဒါမရှင်အော်တိုကွန်မြူဖြစ်မှာပါ။ Okay ။နောက်တစ်ခုကကျွန်တော် K5 Enemy Wishအစတရဂိင်ကလစစ်မူဒါတော့ classic ပွဲမှာငွေကြေးတော့အစကဲကိနဲ့ရန်သူ9កောင်တက်အောင်မှာဖြစ်ပါတယ်ရန်သူ9កောင်တက်လိုက်ပြီဆိုတာနဲ့ mission ကအော်တိုကွန်ပလီးဖြစ်မှာပါ okay နောက်တစ်ခုကကြတော့ K5 enemy ဟိုအစစ်အစစ်င် classic မူဒါအစစ်အစစ် shotgun နဲ့ရန်သူ9កောင်တက်လိုက်ရတယ် mission ကွန်ပလီးဖြစ်မှာပါနောက်တစ်ခုကကြတော့ pick military base level 3 in train match in classic မူဒါတော့ဒီ level 3ကိုငွေကြေးတော့15កောင်အောင်မှာဖြစ်ပါတယ်15កောင်လိုက်ပြီဆိုတာနဲ့ mission ကအော်တိုကွန်ပလီးဖြစ်မှာပါအခုက you market fight dying in classic mode ဒါတော့ဒီ market ကိုတကယ်ကျွန်တော်က9ကစီးရမှာဖြစ်ပါတယ်ကျွန်တော် market ပုံဖော်ပေးထားရယ်နော်နောက်တစ်ခုကကြတော့ unlimited 122 enemy with F116 in arena ဒါတော့ arena မှာတကယ်ကျွန်တော်က F116 gun နဲ့ရန်သူ120ကိုတက်ရမှာဖြစ်ပါတယ်နောက်တစ်ခုကကြတော့ unlimited 13 enemy with K98 in arena mode ဒါတော့ arena မှာတကယ်ကျွန်တော်ကကနဲ့ရန်သူ30ကိုတက်ရမှာဖြစ်ပါတယ် okay ကျွန်တော်ကတော့ဒီဟာကိုမကျွန်တော်မှာ RP ဖြေးကပြားလေးရှိရတဲ့မို့ကျွန်တော်အဆောဟာကိုကာနဲ့ကာနဲ့ဟာကိုဒါဒီကပြားလေးရယ်မဖြေးလိုက်တော့ပါမယ်။ Okay ဒီဗီဒီယိုလေးကလောက်ပါပဲ။ငွေချင်းနေအားလုံးနားလည်းသဘောပေါက်လိုက်မယ်လို့မျှော်လင့်ပါရစေ။နောက်ဗီဒီယိုမှာပြန်လည်ဆောင်တွေ့ချင်ပါတယ်။ငွေချင်းနေအားလုံးပဲ Fine ပါ။